มีตาสุအတွင်စည်းကိုလုံအောင်ထင်းရအပြင်ရန်ကိုလည်းရရကင်ဆွဲတိုက်ပွဲဝင်ကြရသမုတ်တရားဝမ်းတထွာအတွက်ယူတာဖြောင်းမှချင်းကိုမီးနဲ့စစ်ကြောလို့ရွှေအဖြစ်မတ်ကြောက်တင်ထားရကြရစယုံမှာတခင်ဖျားအလိုကြအနုပညာမြောက်ရှင်တန်ကြရမိသားစုရဲ့ခေါင်းအဖြစ်ကမြစ်တာမိသားစုရဲ့ကြံခင်းအဖြစ်ကသစ္စာလောကရမုံတိုင်းကိုကြံ့ကြံ့ခံနိုင်ခြင်းအလို့ငါသစ္စာမြစ်တာကိုခါဝဲပစိုးလို့ငဲမြန်အောင်ဝှထားခဲ့ကြရတိုက်မောင်းကိုတီးစစ်တဘိုးခရာတန်ဟီးလို့ညှို့ရိုးကိုခုနှစ်ကျင်းခုနလီလှဲ့လေပြီအောင်မြင်ခြင်းမျက်ရည်ကိုစီးဆင်းစေပါနေ့တနေ့ရဲ့အစနဲ့အဆုံးသခင်စီမစီးဆင်းလာတဲ့ချစ်ချင်းမြတ်တာများနဲ့မောင်းနှင်ခဲ့ရပေါမိသားစုလေကြီးစုစုစီစီစီလို့အမေပြောတဲ့အမောပြေစရာများ娘啊娘